အမေရိကန်နဲ့အိန္ဒိယဆိုရနှစ်နိုင်ငံကြားဆက်ဆံရေးဆိုင်ရာကိစ္စရာတွေကိုတင်းနှင်းလာတဲ့အမေရိကန်သမ္မတအင်ဖြူရိုမှာအိန္ဒိယဝန်ကြီးချုပ်မွန်ဒီနဲ့အမေရိကန်သမ္မတထရမ့်တို့ပထမအဆုံးကြိမ်တွေ့ဆုံတဲ့အခါဆွေးနွေးကြဖို့ရှိပါတယ်။နိုင်ငံကုန်သွယ်ဆက်ဆံရေးတွေပူပေါင်းအပေါင်းလက္ခဏာဆောင်တိုးတက်လာဖို့ခေါင်းဆောင်တို့ဦးစလုံးကမျှော်လင့်ထားတဲ့အကြောင်း VOA အင်ဖြူရိုသတင်းတော်ပီတာဟစ်လင်းပေးပို့တဲ့သတင်းကိုမှခင်ဖြူထွေးကတင်ပြပါလိမ့်မယ်ရှင်။အမေရိကန်နဲ့အိန္ဒိယနှစ်နိုင်ငံဆက်ဆံရေးကောင်းမွန်ဖို့လိုလားတဲ့လက္ခဏာတွေကတော့ဝန်ကြီးချုပ်မိုဒီရဲ့ခီးစဉ်မတိုင်ခင်ကတည်းကစတွေ့နေရပါပြီ။ဝန်ကြီးချုပ်ရဲ့ခီးစဉ်မတိုင်ခင်မှာပဲအိန္ဒိယနိုင်ငံကရေမီးတောင်အလုံးလောက်မရှိတဲ့ကျေးရွာတစ်ခုကို Trump ရွာလို့နာမည်ပြောင်းလဲသတ်မှတ်လိုက်ပါတယ်။အမေရိကန်သမ္မတ Trump ရဲ့မွေးနေ့ဖြစ်တဲ့ဇွန်လ14ရက်နေ့မှာဟိန္ဒူမျိုးသားရေးဝါဒီတစုက Trump အတွက်မွေးနေ့ကိန်းမကြီးတစ်ခုလုပ်ပြီးတော့ပါတီပွဲလုပ်ခဲ့ကြပါတယ်။သမိုင်းတလျှောက်မှာအိန္ဒိယအမေရိကန်ဆက်ဆံရေးဟာခေါင်းဆောင်အချင်းချင်းပုံကူရေးအရာအကြိုက်တွေ့မှုတွေအပေါ်မှာအများကြီးမူတည်ခဲ့တာဖြစ်တယ်လို့အခုမစ္စတာမိုဒီနဲ့မစ္စတာထရမ့်တို့လည်းတယောက်နဲ့တယောက်သဘောချနိုင်မဲ့အခြေအနေတချို့ရှိပါတယ်။သူတို့နှစ်ဦးတယောက်နဲ့တယောက်မဆုံမှုကြသေးပေမဲ့လို့နှစ်ယောက်စလုံးဟာလူမှုကွန်ရက်သုံးဆွဲရတာကိုနှစ်သက်ကြတဲ့သူတွေဖြစ်တယ်လို့ပြည်တွင်းမှာအလောက်ကန်ခွင်လန်းတွေဖန်တီးနိုင်ဖို့အာရုံစိုက်လှုပ်ဆောင်နေကြတဲ့သူတွေဖြစ်ပါတယ်။East West သူတေသနာအဖွဲ့ကစာတူလင်မြေကအခုလိုတုံ့တက်ပါတယ် professional deal makers to be sure one is comes from more from a private salon ဟာစိစက်ညှိနှိုင်းရမှာကျွမ်းကျင်ကြတဲ့ပညာရှင်တွေပါတယောက်ကတော့ပုဂ္ဂလိကကဏ္ဍကနေလာသူဖြစ်ပြီးတယောက်ကအိန္ဒိယအစိုးရနဲ့နိုင်ငံရေးပါတီနှစ်ခုစလုံးမှာအောင်မြင်စိစက်ညှိနှိုင်းနေရာရခဲ့သူဖြစ်ပါတယ်ဘယ်လိုအလုပ်ဖြစ်အောင်လုပ်ရမလဲဘယ်လိုအပေးယူညှိနှိုင်းရမလဲဘယ်လိုပြောရမလဲဆိုတာသူတို့ကောင်းကောင်းကျွမ်းကျင်ကြပါတယ်ကုန်သွယ်ရေးဆိုင်ရာကိစ္စမှာတော့စိတ်အနှောက်အယှက်ဖြစ်စရာတချို့ရှိပါတယ်။အမေရိကန်နဲ့ကုန်သွယ်မှုမှာနိုင်ငံတချို့ဟာသွင်းကုန်ထက်ပို့ကုန်အကြီးကျယ်ပိုးပြီးတော့များနေတာကြောင့်အဲ့ဒီနိုင်ငံတွေအနေနဲ့ကုန်သွယ်ရေးဆိုင်ရာမူဝါဒတွေကိုပြန်လည်သုံးသပ်ရလိမ့်မယ်လို့ဆိုပြီးသမ္မတထရမ့်ကပြောထားတဲ့နိုင်ငံတွေစီးရင်မှာအိန္ဒိယနိုင်ငံလည်းပါနေတာပါ။ဒါပြင်အမေရိကန်ပြည်ထောင်စုရဲ့ပြည်ပကနေအလုပ်လုပ်ကန်ခွင့် visa H1B နဲ့ဝင်ရောက်လာတဲ့သူတွေကိုချက်မှတ်ဖို့သမ္မတထရမ့်ကလူဝင်မှုကြီးကြပ်ရေးဌာနကိုညွှန်ကြားချက်ထုတ်ထားတာပါ။ဒါကအိန္ဒိယရဲ့တိုးတက်လာနေတဲ့နှိပညာလုပ်ငန်းကိုတိတိတသားထိခိုက်စေမှာဖြစ်ပါတယ်။အရင်အိန္ဒိယခေါင်းဆောင်တွေနဲ့ကုန်သွယ်ရေးဆိုင်ရာဆွေးနွေးမှုကြီးတွေလုပ်ခဲ့တာမှာအိန္ဒိယဘက်ကအမေရိကန်မျှော်လင့်သလိုလိုက်ပါဆောင်ရွက်ခြင်းမရှိခဲ့တဲ့အတွက်အိန္ဒိယကိုဖိအားတိုးမြှင့်ပေးဖို့အမေရိကန်စီးပွားရေးလုပ်ငန်းရှင်တွေကသမ္မတထရမ့်ကိုတိုက်တွန်းနေတာလည်းရှိပါတယ်။နိုင်ငံတော်ကုန်ထုတ်လုပ်မှုလုပ်ငန်းရှင်များအဖွဲ့ကလင်ဒဒမ်စီက Skype ကနေတဆင့်အခုလိုရှင်းပြသွားပါတယ်။We have long as manufacturers sought a bigger ကုန်ထုတ်လုပ်တဲ့လုပ်ငန်းရှင်တွေအနေနဲ့ကျမတို့ဟာအိန္ဒိယနဲ့ပိုမိုကောင်းမွန်တဲ့ပိုပြီးတော့ကြီးမားတဲ့ဆက်ဆံရေးတက်ကိုတည်ဆောက်ဖို့အတွက်ကြိုးစားနေတာကြားပါပြီ။ဒါပေမဲ့အခက်အခဲတွေကအများကြီးဆက်ရှိနေပြီးနောက်ထပ်အခက်အခဲအသစ်တွေတောင်ထပ်ပြီးတော့ပေါ်လာနေတာပါ။အရင်ကရှိခဲ့တဲ့အမေရိကန်အိန္ဒိယထိပ်သီးဆွေးနွေးပွဲတွေနဲ့မတူပဲအခုခေါင်းဆောင်တို့ရဲ့တွေ့ဆုံပွဲကနေကြီးကြီးမားမားသဘောတူညီချက်တွေရလာဖို့တော့မမျှော်လင့်ရပါဘူး။စီအေသုံးအမေရိကန်အဝေးထင်းဒရုန်းရင်တွေကိုအိန္ဒိယကဒေါ်လာသန်းထောင်နဲ့ချီအကုန်ချခံဝယ်ယူဖို့ကြိုးစားနေပေမဲ့လို့သဘောတူညီချက်ကြီးကြီးမားမားထွက်ပေါ်လာနိုင်တဲ့အခြေအနေတော့မရှိပါဘူး။မစ္စတာမိုဒီနဲ့မစ္စတာထရမ့်တို့နဲ့ဦးတွေ့ဆုံမှုဟာလာမယ့်နှစ်တွေအတွင်းနိုင်ငံဆက်ဆက်ရေးအဆင်ပြေချောမွေ့စေမယ့်နည်းလမ်းတွေချမှတ်ဆောင်ရွက်သွားနိုင်ဖို့အတွက်အခွင့်အလမ်းတစ်ရက်ပဲဖြစ်ပါတယ်လို့ကျွမ်းကျင်ပညာရှင်တွေကတော့သုံးသပ်ပြောဆိုနေကြပါရဲ့ရှင်။